ကျွန်တော်တို့ကရင်နေကချင်နေမှာဒီတော်လှန်ရေးကဘာဖြစ်လို့နှောင့်နှေးရလဲဆိုတဲ့အကြောင်းလေးရှိကရင်နေကချင်နေဆိုတာကဒီဗမာပြည်ရဲ့လွတ်လပ်ရေးသမိုင်းနဲ့မဟုတ်ပါဘူးကရင်နေကချင်နေဆိုတာကဒီအင်္ဂလိပ်ခေတ်တုန်းကလည်းဒီအင်္ဂလိပ်စစ်တပ်တွေမှာရှိပါဝခဲ့ဘူးတဲ့သူတွေရှိတယ်နောက်တစ်ချက်ကကရင်နေကချင်နေမှာပြဿနာရှိတယ်ဆိုတာကကရင်ရောကချင်ရောမှာကစစ်တပ်ထဲမှာဝင်တဲ့တစ်ဖွဲ့ရှိတယ်နောက်ဟုတ်ဘယ်လိုပြောလဲဆိုတော့စစ်တပ်နဲ့ပေါင်းတဲ့အဖွဲ့ရှိတယ်လို့တော်လှန်ရေးလုပ်တဲ့အဖွဲ့အရရှိတယ်အခုအချိန်ကြီးလဲကချင်ထဲမှာစစ်တပ်နဲ့ပေါင်းနေတဲ့သူတွေရှိတယ်ဒီတိုင်းပဲကရင်ထဲမှာလည်းစစ်တပ်နဲ့ပေါင်းနေတဲ့သူတွေရှိတယ်ဒါပေမဲ့တခြားတိုင်းရင်းသားတွေလိုမျိုးကရင်နေကချင်နေမှာကပြက်ပြက်သားသားမရှိတခြားတိုင်းရင်းသားတွေလိုမျိုးကရင်နေကချင်နေမှာပြက်ပြက်သားသားမရှိဘူးဥပမာတစ်ခုကိုကျွန်တော်ထပ်ပေးရမယ်ဆိုရင်ဗျာဒီရခိုင်မှာပေါ့သူတို့ရခိုင်မှာပေါ်လာတဲ့အဖွဲ့အစည်းတွေကိုเนาะဥပမာဒီ ALP ပေါ့စစ်တပ်နဲ့တအားပေါင်းချင်းနေတဲ့ ALP လို့အဖွဲ့မျိုးဆိုလို့ရှိလို့ရှိရင်အနည်းနဲ့အများဆိုသလိုမျိုးခြေမုံတာတွေနှိတ်ကွတာတွေလုပ်တယ်ရခိုင်ရခိုင်ကြီးတွေပါတယ်သဘောဟိုဘယ်လိုပြောမလဲဆိုတော့ညတာတာတာမရှိဘူးပြက်ပြက်သားသားသူတို့မှာစီးကန်းနေရှိတယ်ကျွန်တော်တို့ကရင်နေကချင်နေမှာကြတော့ကချင်ရောကရင်မာရောကဒီလိုမျိုးပြက်ပြက်သားသားမရှိဘူးဥပမာကရင်မာဆိုလို့ရှိလို့ရှိရင်လည်းမန်းကြီးမောင်တို့လိုမျိုးပေါ့ဗျာဟိုပြည်သူစစ်လို့အဖွဲ့မျိုးတွေပေါ့စောချစ်သူတို့လိုအဖွဲ့မျိုးတွေတိုက်တော့တိုက်တယ်ဒါမှအပြတ်မတိုက်နိုင်ဘူးတိုက်လို့လည်းမရဘူးဆိုတဲ့အနေအထားမျိုးတွေရှိတယ်ဒီတိုင်းပဲကချင်မှာလဲကချင်ပြည်သူစစ်တွေရှိတယ်เนาะရန်သူတွေပေါင်းနေတဲ့သူတွေရှိတယ်အဲ့ဒီခါကျတော့ကျွန်တော်တို့အနေနဲ့ပြောရမှာကနိုင်ငံရေးသဘောထားကြီးတာလားเนาะနိုင်ငံရေးသဘောထားကြီးတာလားဒါမှမဟုတ်လို့ရှိရင်အဖွဲ့အစည်းရဲ့မူဝါဒတွေမပြတ်သားတာလားဒီလိုဟာမျိုးတွေရှိနေတဲ့အခါကျတော့ကျွန်တော်တို့ကချင်တို့ကရင်တို့ဒီတော်လှန်ရေးဟာအနည်းနဲ့အများဆိုသလိုနှောင့်နှေးတာရှိတယ်အနည်းနဲ့အများဆိုသလိုအခက်အခဲတွေရှိတယ်ဒါဒါဒီဟာကဒါကျွန်တော်တို့ကရင်နေကချင်နေမှာဖြစ်နေတဲ့ပြဿနာဥပမာချင်းနေမှာဆိုရင်လဲအော်ဒါမျိုးရှိတယ်ချင်းနေပါဆိုလို့ရှိရင်လည်းချင်းကစစ်တပ်နဲ့ပေါင်းတာဒါကဒီတော်လိုင်းရေးရဲ့နှစ်ပေါင်းဘယ်လိုပြောမလဲဆိုလို့ရှိရင်တော်လိုင်းရေးဟိုဒီဆက်ရလာရှင်စနစ်ကြားလာတယ်တော်လိုင်းရေးကြားလာတာနဲ့အမျှလူတွေမှာလည်းအမျိုးမျိုးအပြောင်းအလဲတွေရှိတာပေါ့ဘာလဲဆိုတော့ကျွန်တော်တို့တော်လိုင်းရေးအဖွဲ့ကြီးမှာတော်လိုင်းရေးကိုစိတ်ပြတ်တဲ့သူမရှိဘူးအလုံးလုံးတဲ့လူအချင်းချင်းစိတ်ပြတ်တာကျွန်တော်ထပ်ပြောမယ်တော့တော်လိုင်းရေးကိုစိတ်ပြတ်တဲ့သူမရှိဘူးအခုပြည်သူစစ်လုံနေတဲ့သူတွေလည်းဒီစစ်တပ်နဲ့ခမမကောင်းတတ်လို့သာပေါင်းနေကြတာဒီစစ်တပ်ကိုကြိုက်နေတာမဟုတ်ဘူးတို့တော့ကျွန်တော်တို့ရဲ့တော်လိုင်းရေးရေရှည်ကြားလာတဲ့အခါမှာဟိုနေရာရယူမှုတွေเนาะဟိုဘယ်လိုပြောမလဲအထက်အောက်ဆက်ဆံရေးတွေအကျိုးအမြတ်တွေမိသားစုကိစ္စတွေပါလာတဲ့အခါကျတော့ဒီတော်လိုင်းရေးကြီးကဒီမှာဟိုဘယ်လိုပြောမလဲဝရုံသုံးကားဖြစ်နေတာပေါ့ဒီဝရုံသုံးကားဖြစ်တဲ့အချိန်နဲ့ဒီမြောက်ပိုင်းမဟာမိတ်ညီတော်သုံးဘွဲ့တွေကတွားပြီးတော့နှိုင်းရှင်လို့မရဘူးမြောက်ပိုင်းမဟာမိတ်ညီတော်သုံးဘွဲ့ကပြောလို့ရှိရင်တက်ပြိုတယ်တက်ပြိုတယ်လို့ပြောတဲ့ဟာဘယ်လိုပြောမလဲဆိုတော့ဥပမာဘုဇုံထွန်းမြတ်နိုင်အခုချိန်မှာဟိုဘယ်လိုပြောမလဲအဖမဖြစ်သေးဘူးဘုဇုံထွန်းမြတ်နိုင်သူအဘမဖြစ်သေးဘူးအဘဖြစ်သွားလို့ရှိရင်ပုံစံတစ်မျိုးဖြစ်ကောင်းဖြစ်သွားနိုင်တယ်ဘုဇုံထွန်းမြတ်နိုင်အဘမဖြစ်သေးဘူး MNDA ရကောင်းဆောင်တွေလည်းအဘမဖြစ်သေးဘူး TNL ရကောင်းဆောင်တွေလည်းအဘမဖြစ်သေးဘူးအဘဖြစ်သွားလို့ရှိရင်စစ်တပ်နဲ့သွားပြီးတော့နည်းနည်းစင်တူရုံးမတွေဖြစ်သွားတယ်ဒီတိုင်းမှာဥမာအခုຫນွေဦးတော်လိုင်းရလောက်တယ်ဆိုတော့ရဲဘော်တွေရှိတယ် PDF ရဲဘော်တွေရှိတယ်အကုန်လုံးကဟိုပြိုမြင့်နှုတ်ရွယ်ပြီးတော့စိတ်ဓာတ်ရှိနေတဲ့အချိန်အချိန်ကာလမကြာသေးတဲ့အချိန်မှာဒီလိုမျိုးတွေဖြစ်တဲ့အခါကျတော့ကျွန်တော်တို့ကချင်နဲ့ကရင်တော်လိုင်းရတွေမှာသွားပြီးတော့နှိုင်းရှင်တဲ့အခါမှာအခက်အခဲတွေရှိတယ်ဒီလိုမျိုးနှိုင်းရှင်လို့မရဘူးအဲ့ခါကျတော့ဒီကချင်တို့ကရင်တို့တော်လှန်ရေးပါဖြစ်လို့နှောင့်နှေးတယ်လေကြံ့ကြတယ်လေဆိုတဲ့ဟာကခေါင်းဆောင်ပိုင်းပြဿနာခေါင်းဆောင်ပိုင်းပြဿနာခေါင်းဆောင်ပိုင်းပြဿနာဆိုတာခေါင်းဆောင်မရဟုတ်တိရစ္ဆာန်ဆိုရင်ကောင်းတယ်ဗျာပုပ်ပုပ်လေးလေးပြောတိရစ္ဆာန်ဆိုကောင်းတယ်လူဆိုတော့မကောင်းဘူးတိရစ္ဆာန်ဆိုလို့ရှိလို့ရှိရင်ဥပမာဟုတ်နဗျိုတန်ကနအိုးပေါင်ကျိုးလိုပါလို့ရှောက်ပြီးဗမာတွေရှောက်ရှောက်ပြောနေတာဗျာနဗျိုတက်လာတယ်ဆိုလို့ရှိရင်နအိုးကဒီအမအုပ်ဆိုးထားတယ်ဆိုလို့ရှိရင်နဗျိုကတည်းကမှစိန်ခေါ်ပြီးတက်လိုက်လို့ရှိရင်နအိုးကထွက်ပြေးသွားတယ်မြဲမြဲပေါင်နေမဟုတ်ဘူးအကုန်ကျိုးသွားတာသဘောပေါက်လားဒီထွက်ပြေးရလူကြတော့အဲ့လိုမဟုတ်ဘူးသူ့ရဲ့အဖွဲ့အစည်းနဲ့သူ့သမိုင်းကြောင်းနဲ့ဖြစ်လာတဲ့ခါကျတော့သူတို့ကိုကိုရီးယားနေပြီးတော့ဘယ်လိုပြောမလဲဆိုတော့ဟိုလေးစားသမှုပေးရတာရှိတယ်အနစ်နာခံရတာရှိတယ်နောက်သူတို့ကလည်းဒီအချိန်ကြာလာတဲ့အမျှသူတို့ကသူတို့တိဆောက်ထားတဲ့တက်တရားရှိလာတဲ့အခါကျတော့စစ်အာဏာရှင်တွေလိုမျိုးပဲဖြစ်လာတယ်ဆိုတဲ့ပုံစံမျိုးတွေပေါ့ဗျာဒါကျွန်တော်ဘသူ့အပအပြစ်ပြောတာမဟုတ်ဘူးဒါတော်လိုင်းရင်းမှာဖြစ်လေဖြစ်တာရှိတဲ့အချိန်ကာလမျိုးကိုပြောတာနောက်တစ်ချက်ကအနစ်နာခံနိုင်မှုကအနစ်နာခံနိုင်မှုတွေမဟုတ်ဘူးဗျာဟိုဘယ်လိုပြောမလဲဆိုတော့နယ်မြေဒေသတွေရှိတယ်အခုကျွန်တော်တို့ကရင်ဒေသမှာရှိနေတဲ့ခေါင်းဆောင်တွေကချင်ဒေသမှာရှိနေတဲ့ခေါင်းဆောင်တွေကအဲ့ဒီဒေသခံတွေကပဲခေါင်းဆောင်တွေတက်ဖြစ်သွားတာဒေသခံတွေကပဲခေါင်းဆောင်တွေတက်ဖြစ်သွားတဲ့အခါကျတော့သူတို့ကိုယ်တိုင်လည်းဘယ်နေရာမှာသွားလို့မရဘူးဆိုတဲ့ပုံစံလေးဖြစ်ကုန်တယ်သဘောပေါက်ကြလားမသိဘူးသွားလည်းမသွားချင်တော့သူတို့ဒေသသူတို့ကာကွယ်ရမယ်သူတို့ခေါင်းဆောင်နဲ့သူတို့အဖွဲ့အစည်းနဲ့မိသားစုတော်လှန်ရေးလိုဟာမျိုးတွေဖြစ်လာတဲ့အခါကျတော့ရှင်ဒါဟိုပြောစရာတွေဖြစ်လာတော့တာပေါ့ဗျာအဲ့တော့အခါကျတော့ဒီတော်လှန်ရေးကနှောင့်နှေးတာတွေကြန့်ကြတာတွေရှိတယ်နှောင့်နှေးကြန့်ကြတာနဲ့အမျှကျွန်တော်တို့လူငယ်တွေကလည်း
有的时候安心的嘞，哈，妈还没跟我吵了，这老皮的皮，跟人家这老母皮的有，跟人家这老母皮的有所谓，安心哪里皮的？你妈还没跟我皮拉拉外皮皮，皮的也皮皮拉拉外皮皮，白破鸡的外皮拉皮拉，这个钱喽，个烟喽，阿破鸡鸡的也，阿狗腻的，喏，阿家娘的，阿炒饭的，阿扒饭的咯，你做烂生意啊，皮拉拉嘛好。哎哟，你做烂业务，你好谁家没家务，谁家没别务，啊，别的呢，给啥牛肉，对对，吃吃饱，然后剩下家务给啥掉了吧？啊，别的也着留来嘛，是的，就那么来吃的，俺们做烂业，对面的老年人，就那么老年人呢，就那脱了了，对面的肥看呢，就那娃肥没看呢，对面的那偏正的呢，就那正没看呢，咱们娃六百股呢，为啥呢？做烂业呢，啥呢？给啥么好？啊，你看嘛，我这这就那如果给钱呢，给人家我就那表皮多，啊，你看嘛，就那我特别的表情呢，给啥是？啊，你也得业绩，俺们说就那如果 NAD 开高了的小嘛不？NAD 去搞了的小嘛，刘瑞，你还是我表达是的。哈，第四代个高年，俺都地多了，有不表露白样嘛嘞？都多嘛嘞，没打住的是的，都多嘛嘞，好，稍微的也的是的，咱们的小表达了吧？啊，酷，就那种苗白嘛，还没东坡样的，比如带点卡嘛，带烟来的，喏，带烟来的吧，咱能吃了是。啊，酷，带烟来，咱能吃了刘瑞，没打住的可了了嘛，好不？就那种嘛，还没一破的个的，带奶奶卡，都多阿在阿那也是来的卡。都罗是小妹说了，对的，他都罗没来，都罗得里面了，都罗打了没来，都罗得里面了，都罗吃钱了，比如人家吃家了，他表我们呢，他们还有 NAD 卡都得表你那些的，现在干不，人家吃了，都把都说了钱，都罗没来，都没事的不，那如果不表路，路来给啥么好付不？都罗里面嘞，叫我喵喵的现在来收比了，现在干脱了来都得哦 ，NAD 哦个，都罗喵喵表家，他表我们说，他表我们，他们说他表对对吃吃，没钱嘛，说罗表了。这青楼们 ，NAD 个六百股的呢 ，NAD 个六百股的呢，爸妈那年也他妈的个表家嘞，实在个都罗没打住的西楼，人家吃不罗，不表么罗说了，六股嘞给咱们好朴素比较表嘞，啊，可苗白嘛还没东坡个带点钱嘛，带烟来人家拿吃，都罗没打住的扒拉了，都罗没买的扒拉了，都罗没的扒拉了，没扒拉，我听说嘞。这那罗太奶咪黑做罗西，路人啊，哥阿在阿尼阿个苏人比罗没买嘞，可怜嘞，没说买嘞，个个买嘞阿个，这大家没有来有买嘞，没有买嘞，都罗不晓得，都罗拉比罗，吃钱就那罗西嘛，人来吃嘞，看那罗，都特别米阿哩嘛，阿公对嘞。阿哩看家罗，就那罗表姐那个，第四大家，那好不罗表妹做罗西，第四大是哪里阿公龙弟，阿钱嘞白罗西，就那罗个阿南京的阿南京罗下嘞，阿钱也提都罗尼嘛。都罗提没开没黑手流血，都罗没下来，都罗得里面了，都罗打了没来，都罗得里面了，都罗没完来，都罗得里面了。这那罗西嘛，吃吃两面拉吃嘞。哎，那这那罗巴个来，天天吃吃新鲜菠萝嘞，两面吃嘞，我不罗表面做了些罗西，那一节菠萝，那一节菠萝，这那表上泡芙，第两面拉吃嘞，都里嘛。那第两面拉吃嘞，都里啊，这那罗哎，不不咧咧表了些罗西，些嘛要嘞味素嘞，第阿木开嘞不？都罗没老开不素了嘛？都罗等下节没出嘞，老开的拉素嘞，给啥？这那罗个要没过嘞，没菠萝嘞。人家拉车来，就那路啊，苏北来，比多了些以后，安丘吉亚、澳大利亚、布贝来，说的还没完了，路路没有，就那路比多了嘞，就那路滴滴恰恰变比了，几步几步路嘞，他看了看价也飘了，现在人家路嘞，那户苗白嘛还没回来，都还都不路白路路，都还都不路白白白，哎你好，就那飘飘你两步，就那飘你两个，啊，就我讲我就那飘飘了，现在人家破鞋子嘞，干也干净嘞，都还都流行嘞，给啥的，都给啥别的，就那给啥么好不，都路路到买嘞两飘，买嘞两飘，多多就那飘进两个。十大家路里个 ，NAD 个路里啊，没人标嘞。NAD 个路里没人标嘞 ，NAD 呢，爸妈那个也他妈的没人标嘞。十大家路里不标么说了，路外姑娘给啥么好铺？都罗嘛米大路西的，都罗嘛米巴的西的，都罗嘛西巴的西的，白菜木的西的标嘞。啊，姑苗白嘛还没一破个，这个带奶奶，这个大奶奶，这个老奶奶，亲娘家来瞧。啊，姑奶奶吃了嘞，带爷的嘛，都罗米巴的扒拉了，都罗米大路的扒拉了，都罗阿在阿那些老苗哥的，都罗么对付的，都罗吃吃那奶奶吃家了呗。哎呀，今朝表现那个啥的，今朝罗不讲。现在个，喏，啊，那代步也挤嘞，就那路不干嘞，比如现在个没老难哦，老婆也挤嘞，出来给啥多了？哎呀，就那表来下嘛，啊，涨起来那苦吧，啊，涨起来那苦是了，这价格跟人那个钱嘞，把别的多少人闹没那样的嘞，就那路嘛，第个钱跟人好，表了些个钱嘞嘛，说了些嘞，俺都个钱钱钱没打付出来，没挂上苗的些，跟人家了，俺都个钱钱钱没打付出来，没挂上西凉好不？俺都个人那样的嘛，多比着也有来点嘞，实在嘞，包没出来。就那路嘛，叫神仙的，啊，都一个神仙来来不行，我嘛，就那路跟人嘛辛苦嘞，不叫命辛苦的，啊，苦命来听嘛。不如昂山这多给啥的嘛，啊，公路两边来有木的皮了，不如昂山我也有没了，不如昂山我也有没了着，不如昂山这卡来谁在他妈来那吃过？
ဒီအတိုင်းပဲတခြားကရင်ခေါင်းဆောင်တွေလည်းရှိတယ်။အာအရေးကြီးပဲလုပ်လို့ရှိရင်ဗမာစီမှာပြေးပြီးတော့လက်နဲ့ချ။ဒီလိုမျိုးတွေရှိတဲ့အခါကျတော့ဥမာကချင်မှာဆိုရင်လည်းဒီအတိုင်းပဲ။ကချင်ဒေါ်လာရေးကိုပြောလို့ရှိလို့ရှိရင်အခုဟိုအရေးကြီးပဲပြုတ်ပဲလုပ်လို့ရှိလို့ရှိရင်အခုတော့နောက်ပိုင်းမှာတော့ကချင်ထဲမှာဟိုပုပ်ပယ်လေးပြောလက်ပိလိုက်ယူမှုကတော်တော်နည်းသွားတယ်ပြောရမယ်။လက်ပိလိုက်ယူမှုနည်းတယ်ပြောတယ်ဆိုပေမဲ့ဟိုကြက်ဖို့ဖြစ်နေတဲ့ကချင်တွေကလည်းအများကြီးရှိနေတာ။ဟုတ်ဒီခါကျတော့ဒီဒေါ်လာရေးမှာကအကုန်လုံးနဲ့ပတ်သက်နေတာလေဗျာ။တခါတခါကျတော့လည်းဟိုရန်သူလက်ထဲမှာဥပဥခတ်ထိန်နန်လို့လို့ဟာမျိုးဝင်ကြီးချုပ်ဖြစ်ပြီးတော့သူဘလောက်တည်င်းပေးနေလဲဆိုတဲ့ကိစ္စမျိုးလဲကိုကသိတာမဟုတ်ဘူး။ဒါမျိုးဟာတွေကရှိသေးတာ哦။ဒီတော်လိုင်းကြီးဆိုတဲ့ကိစ္စဟိုသူခဏတော့ပြောနေတယ်ဖယက်တိဖယက်တိပြောနေတယ်ဗျာ။ကချင်နေရဲ့စကယ်ပုံတွေမှဆိုလို့ရှိရင်ကချင်မှာဆိုလို့ရှိရင်ဒါဖယုံသီးရနေစပြီးတော့ဖြစ်တာပေါ့ကချင်နေက။ဥခတ်ထိန်နန်ကနေပြီးတော့ဘလောက်အထိတည်င်းနေပေးနေလဲကိုလည်းသိတဲ့ကိစ္စမဟုတ်ဘူး။ဒေါ်လွဲမှုကဘလောက်တည်င်းအချက်လက်တွေပေးနေလဲကိုလည်းသိတာမဟုတ်ဘူး။အဲ့တော့အပြစ်ပြောဖို့ကိစ္စကတော့ခက်ပါတယ်။ဒါထားပေါ့ဗျာ။အဲ့တော့ဒီနှစ်ချက်ကိုတိတိကျကျသိဖို့လိုတယ်။အဲ့တော့ကျွန်တော်တို့ပြည်သူလူထုကဒီတော်လိုင်းရဲ့အဖွဲ့အစည်းတွေအကိုဘယ်လိုမျိုးအကူအညီတွေထပ်ပေးမလဲဘယ်လိုမျိုးထောက်ခံမှုတွေပေးမလဲအဒီကိစ္စအသိပြီးတော့အရေးကြီးတယ်နောက်တစ်ချက်ကတော့ဒီ UNG တို့ဗမာနိုင်ငံရေးသမားတွေကိုပြောနေတာခင်ဗျားတို့ပြောနေတယ်အတားပြည်အောင်စုကြီးပြုတ်ကွဲသွားမှာတို့ခင်ဗျားတို့ပြောနေတယ်ဖက်ဒရယ်တို့ဘာတို့ဆိုတဲ့ကိစ္စခင်ဗျားတို့ကိုယ့်ဟာကိုယ်ရုပ်လိုက်တော့အခုတော်လိုင်းရဲ့အဖွဲ့အစည်းတွေတိုက်နေတယ်ဆိုတဲ့ကိစ္စခင်ဗျားတို့ရဲ့အမိန့်ကိုနာခံပြီးတော့တိုက်နေတာလည်းမဟုတ်ဘူးသူတို့လှုပ်တဲ့လှုပ်တိုက်တဲ့အလုပ်ကိုသူတို့လုပ်နေတာဗမာနိုင်ငံရေးသမားတော်တော်များများပါးစပ်ပိတ်ထားဖို့အရေးကြီးတယ်အခုဒီတော်လိုင်းရေးကြီးတကယ်အောင်မြင်ခြင်းနဲ့ဟဲ့ဆိုရင်ဗမာနိုင်ငံရေးသမားတွေကပါးစပ်ပိတ်နေလားနော်အထူးသဖြင့် UNG လို့အဖွဲ့မျိုးတွေဗမာနိုင်ငံရေးမှာဟာကျွန်တော်ကတော့ဘာမျိုးဆက်တွေညာမျိုးဆက်တွေပေါ့အဲ့မျိုးဆက်တွေအကုန်ပါးစပ်ပိတ်နေလားဘာဖြစ်လို့လဲခင်ဗျားတို့ပြောလို့ဒီတော်လိုင်းရေးတိုင်းရင်းသားအဖွဲ့အစည်းတွေကတော်ထမ်းနေကြတာမဟုတ်ဘူးသူတို့ကိစ္စနဲ့သူတို့ကသူတို့တော်ထမ်းနေတာခင်ဗျားတို့ပြောလို့ AA ကလာပြီးတော့တိုက်ပင်းနေတာမဟုတ်ဘူးခင်ဗျားတို့ပြောလို့ MND ကတိုက်နေတာမဟုတ်ဘူးခင်ဗျားတို့ပြောလို့ကရင်ကတိုက်နေတာမဟုတ်ဘူးခင်ဗျားတို့ပြောလို့ကချင်ကတိုက်နေတာမဟုတ်ဘူးခင်ဗျားတို့ကကချင်နေကရင်နေရှိမှလာပြီးတော့မိခိုးနေရတာခင်ဗျားတို့ကဒီမြောက်ပိုင်းမဟာမိတ်အဖွဲ့၃ဘွဲ့ရှိမှခင်ဗျားတို့အကူအညီတွေတောင်းနေရတာသူတို့တိုက်နေတဲ့အချိန်မှာခင်ဗျားတို့အစိုးရတွေကပြောထားတယ်ခင်ဗျားတို့ UNG ကချတာတွေပြတာတွေအပလာတွေရှောက်ပြောမနေနဲ့ကျွန်တော်ပြောချင်တဲ့ကိစ္စကဒီဆရာနိုင်ငံစနစ်ကြာဆုံးသွားတဲ့အချိန်မှာတိုင်းရင်းသားတွေဘာလို့ကြာလဲလူချင်းနဲ့ဟာကိုပေးမှာနော်တိုင်းရင်းသားတွေဘာလို့ကျင်လဲလိုချင်တဲ့ဟာကိုပေးပါကျွန်တော်တို့တိုင်းပြည်ကအေးအေးချမ်းချမ်းဖြစ်မှာရခိုင်တွေကနော်ကိုပိုင်အုပ်ချုပ်ခွင့်လိုချင်တယ်ရခိုင်တွေကိုပိုင်အုပ်ချုပ်ခွင့်လိုချင်တယ်ဆိုရခိုင်တွေကိုကိုပိုင်အုပ်ချုပ်ခွင့်ပေးလိုက်သူတို့ဒေသမှာဖြစ်နေတဲ့ပြဿနာကိုခင်ဗျားတို့ဝန်မရှိုံနဲ့ကချင်တွေကိုပိုင်အုပ်ချုပ်ခွင့်လိုချင်တယ်ဆိုကိုပိုင်အုပ်ချုပ်ခွင့်ပေးလိုက်သူတို့ဒေသမှာဖြစ်နေတဲ့ကိစ္စကိုသူတို့ကသူတို့အုပ်ချုပ်ခိုင်းလိုက်ခင်ဗျားတို့ဝန်မရှိုံနဲ့ဗမာဝင်ရှုပ်ပြီးဟေးဆိုလို့ရှိရင်နေရာတကာမှာပြဿနာတက်တယ်ဗမာဝင်ရှုပ်ရင်နေရာတကာပြဿနာတက်တယ်အခု PDF တွေဟိုမန္တလေး PDF တို့ဘာလို့ပြောနေလဲခင်ဗျားတို့ဟိုအဖွဲ့အစည်းတွေကတော့ဗျာရတဲ့နေရာကနေပြီးတော့အကူအညီယူမှာပဲခင်ဗျားတို့ UNG ကပေးလဲယူမှာပဲညညအောင်ပေးလဲယူမှာပဲဟိုမိမိစော်ပေးလဲယူမှာပဲဥထုံးပေးလဲယူမှာပဲ Riot တွေလာပေးလဲယူမှာပဲအဖွဲ့အစည်းတွေကအကူအညီပေးတော့အကုန်ယူရမှာပဲဘာဖြစ်လို့လဲဆိုတော့မပြည့်မစုံနဲ့တော်လှန်နေကြတာအဲ့တော့အဖွဲ့အစည်းတွေအကူအညီပေးတာလေဟာငါတို့ UNG ကပေးတယ်လို့ဟိုကပေးတယ်ဒီကပေးတယ်ရှောက်ပြောမနေနဲ့ PDF တွေမန္တလေးက PDF တွေသူကသူတိုက်ပြီးမန္တလေးမြို့ကြီးသူကသူဘလို့ပဲယူယူမန္တလေးနိုင်ငံတော်ကြီးပဲတီထောင်သူတို့တိုက်သူတို့ယူသူတို့လုပ်နေတဲ့ကိစ္စကျွန်တော်တို့ကခွင့်ပြုရမယ့်ကိစ္စကျွန်တော်တို့တာဝန်ပဲအဲ့တော့ကျွန်တော်တို့ပြောနေတဲ့ကိစ္စအခုကနိုင်ငံရေးတုံ့တက်တဲ့လူတို့လေ့လာတဲ့လူတို့ပြောနေတယ်ကျွန်တော်ကမှကျွန်တော်တေးသေးချာချာကျွန်တော်စောင့်ကြည့်ဘူးလေလူမျိုးစုတော်တော်များများမှာဖွေလေးပြောလို့ရှိလို့ရှိရင်အချောက်သမားတော်တော်များတယ်ဥပမာအခုနိုင်ငံရေးတုံ့တက်သူတို့ပြောနေတယ်အဲ့တုံ့တက်သူတို့ပြောတဲ့လူကတစ်ချိန်လုံးကဘယ်လိုပြောလဲရခိုင်နေရလူမျိုးရေးအစွန်းရောက်နေအောင်စားစုကြီးအစိုးရလက်ထက်မှာရခိုင်နေရလူမျိုးရေးအစွန်းရောက်နေငါတို့ဗမာတွေနဲ့ရခိုင်တွေဟိုရခိုင်ချင်းချင်းနဲ့ဗမာတွေနဲ့ဟိုပေါ့တွေးခွဲပေးတာပြောတဲ့ကောင်ကအခုကျတော့လေအေးအေးကအရန်ကောင်းသွားပြီဟာရခိုင်တွေကနေပြီးတော့ NLD ရလူတွေကိုပြန်ပေးဆွဲသွားတယ်ဆိုပြီးထဆဲတဲ့လူကလည်းအခုကျတော့ဘိုးချုပ်ထွန်းမြတ်နိုင်ကအဖေကြီးလိုအကိုကြီးလိုခေါ်ပြန်ဟောအဲ့တော့ခင်ဗျားတို့ဗမာတွေပဲကိုယ့်ဟာကိုဗမာနိုင်ငံရေးသမားတွေပဲကိုယ့်ဟာကိုလှည့်ဖြစ်နေတာ။ကျွန်တော်ကျွန်တော်ပြောချင်တာဗမာနိုင်ငံရေးသမားတွေပဲခင်ဗျားတို့ကခင်ဗျားတို့လှည့်ပတ်ပြီးတော့ပြဿနာတွေဖြစ်နေတာ။ရန်ကုန်မန္တလေးကမွတ်စလင်တွေဗမာတွေကြောင့်ပြောပေးပါအောင်လေ။ခင်ဗျားတို့ရန်ကုန်မန္တလေးကမွတ်စလင်တွေပါတယ်ကိစ္စအဲ့ဒါဘေးမှာဖယ်ထားလိုက်။ခင်ဗျားတို့မွတ်စလင်တွေထဲမှာတွားပြီးတော့အခုတော်လိုင်းရင်းမှာပါနေတဲ့အစ္စလမ်ဘာသာဝင်တွေရှိတယ်မွတ်စလင်တွေရှိတယ်။အဲ့ဒီလူတွေအကုန်လုံးတတိပုဂ္ဂလနဲ့တွားပါနေတာ။မွတ်စလင်ဆိုပြီးပါတာမဟုတ်ဘူးမွတ်စလင်ဆိုပြီးတော့အဖွဲ့ဖွဲ့ထားတဲ့လူတွေတော်တော်များများကတော့ပါရဲ့စစ်တပ်နဲ့ပေါင်းပြီးတော့နီးရတာတွေးပေးရတယ်ဆိုပြီးတော့ဟိုကို့အခွင့်အရေးပို့ယူဖို့လုပ်နေတာထပ်ပြောဦးမယ်နော်အခုမှနိုင်အန်နဝါတို့ရိုင်ယက်တီလာတို့တွေတက်လာလို့ပြောပြတာအခုတော်လန်ရင်းမှာသွားပါနေတဲ့အစ္စလမ်ဘာသာဝင်ဗမာမွတ်စလင်လို့ပြောတဲ့သူတွေဟာတတိပုဂ္ဂလတွေသွားပါတာခင်ဗျားတို့မွတ်စလင်တွေကိုကိုစားပြုပြီးတော့ငါကဗမာမွတ်စလင်ရန်ကုန်မွတ်စလင်ကိုကိုစားပြုပြီးပါတယ်ငါကမန္တလေးမွတ်စလင်ကိုကိုစားပြုတယ်ဆိုပြီးပါတာမဟုတ်ဘူးသူတို့တတိပုဂ္ဂလနဲ့နိုင်ငံသားအခွင့်အရေးဆုံးရှုံးလို့သွားပါနေတာ
အခု online ပေါ်မှာတက်အားနေတယ်ဆိုတဲ့လူတွေကအချောင်သမားတွေအခွင့်အရေးဟိုဘယ်လိုပြောမလဲဆိုတော့ဘာသာရေးကိုအကြောင်းပြပြီးတော့နေရာလိုချင်တဲ့ကောင်တွေ online မှာတက်အားနေတဲ့ကောင်တွေရှိတယ်ကျွန်တော်တို့ကတိတ်မပြောချင်လို့ကြည်နေတာဘာသာရေးတွေဘာတွေပါလာမှာဆိုလို့ပြောနေတာထပ်ပြောဦးမယ်အခု online ရေးမှာပါနေတဲ့နော်အခု online မဟုတ် online ရေးမှာပါနေတဲ့ PDF ထဲမှာပါနေတဲ့ထောင်ချနေတဲ့အစ္စလမ်ဘာသာဝင်တွေဆိုတာတတိပုဂ္ဂလနဲ့သူတို့ရဲ့အတွေးခေါ်တဲ့မှာငါတို့ကနိုင်ငံရေးနိုင်ငံသားအခွင့်အရေးဆုံးရှုံးတယ်နိုင်ငံသားအခွင့်အရေးဆုံးရှုံးတဲ့အတွက်အကုန်လုံးဆုံးရှုံးနေဆိုတာအတိနဲ့သူတို့သွားပါနေတာ online မှာတက်ပြီးတော့ထွေလီကာလီရှောက်ပြောနေတဲ့အပိုင်းကြီးရှိတယ်အဲ့ဒီကောင်လေးတော်တော်များများအချောင်သမားတွေနီးတကယ်ဖြစ်ပြီးရေးဆိုနီးရတာကြောက်ရတယ်ပြောပြီးတော့စစ်ဘောမှာစစ်ဘောမှာလို့ရှိရင်အာရဘောကိုသွားမှာတယ်ဘာဖြစ်လို့စစ်ဘောနဲ့အာရဘောကိုသွားမှာလဲဆိုတော့အာရဘောကရေးဆေးထားလို့အဲ့ခါကျတော့ဘာဖြစ်လဲဆိုတော့ကိုရီကိုတိရမှာအာဒီကောင်ကပါလဲဟိုအငုံစိတ်တွေအပါဟိုအငုံစိတ်တွေအကျိုးစိတ်တွေဆိုပြီးတော့မဟုတ်ောက်ကနေပါရှောက်ပြောတယ်မထားပါဗျာအဲ့တော့ကျွန်တော်တို့ဒီဒေါ်လာရင်းမှာဖြစ်နေတာကအခုမန္တလေးမှာတိုက်နေတဲ့ဗမာတွေရှိတယ်အဲ့ဒီမန္တလေးမှာတိုက်နေတဲ့ဗမာတွေကမန္တလေးသူတို့ကိစ္စသူတို့လုပ်ပါစေသူတို့တက်နိုင်လို့ရှိလို့ရှိရင်တနိုင်ငံလုံးအတွက်သူတို့ကူမှာပေါ့ဗျာနော်သူတို့ကိစ္စသူတို့ကူမှာပေါ့တနိုင်ငံလုံးဥပမာမန္တလေးပြီးသွားလို့ရှိရင်ပသိမ်လာတိုက်ပြီးမှာပေါ့မော်လမြိုင်လာတိုက်ပြီးမှာပေါ့နောက်တစ်ချက်ကတော့ကျွန်တော်တို့တွေတအားကြီးတည်ရမှာဟုတ်ဟိုအာတူဘီလာမယ်ဆိုပြီးအာတလုံးမျိုးတွေတော့ရှောက်မှာအာနေပေါ့ဗျာအခုမြောက်ပိုင်းမှာတိုက်တယ်ဗမာပြည်တပြည်လုံးကိုတစ်ချိန်ကျရင်တိုက်ကောင်းတိုက်လိုက်မယ်သို့တော့ကျွန်တော်တို့မှာစဉ်းစားဖို့လိုတာကမြောက်ပိုင်းတိုက်ပြီးသွားပြီဟဲ့ဆိုရင်နော်မြောက်ပိုင်းကိုတိုက်ပြီးသွားပြီဟဲ့ဆိုလို့ရှိရင်ကျွန်တော်တို့တိုင်းရင်ဟိုတော်လှန်ရေးအဖွဲ့အစည်းတွေလှုပ်ရှားလို့ရတဲ့နေရာလေးကျွန်တော်တို့တော်လှန်ရေးသမားတွေလှုပ်ရှားလို့ရတဲ့နေရာလေးတစ်ခုနော်ဟိုဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်ဒီပိုးလာတယ်ဆိုတဲ့ကိစ္စမျိုးကိုပဲစဉ်းစားဖို့လိုကျွန်တော်တို့အဝေးကြီးတည်းမှာဟာဟိုအပိုင်းကြီးဟိုရှောက်ပြောဆိုရှောက်ပြောလို့ဟာအာတူပြီလာတော့မယ်တည်တယ်မှာဟိုငါတို့အစ္စလမ်ဘာသာဝင်တွေကိုတည်တယ်မှာဟိုအာရဗ်နိုင်ငံကြီးကလာခဲ့မယ်ဆိုပြီးတော့မဟုတ်ောက်ကတွေရှောက်ပြောပေါ့ဗျာစစ်တပ်အကြိုက်လိုက်ပြီးတော့တည်တယ်မှာဟင်းသာ9000တွေရောဝင်းပလီတွေမြေခွဲတွေရောရှောက်ပြောတယ်အဲ့ဒါမျိုးတွေရှောက်ပြောမိတယ်ကလိန်ကကြစ်လုံနေတဲ့ကောင်တွေကိုဘေးမှာခဏဖယ်ထားလာကျွန်တော်တို့စဉ်းစားမှာအခုမြောက်ပိုင်းအဖွဲ့ရနေပြီးတော့ကိုကလူတွေကပြောကြတယ်ကိုကကသူ့ဒေသသူရလို့ရှိဟုတ်ပြီကိုကဒေသကိုကရတယ်ကျွန်တော်တို့တော်လိုင်းရဲ့ဖွဲ့စည်းတွေအဲ့ကိုကဒေသမှာတွားပြီးတော့လှုပ်ရှားလို့မရဘူးလားကျွန်တော်တို့နည်းနည်းရှောင်လို့မရဘူးလားပြေးလို့မရဘူးလားအခုကချင်မှာကျွန်တော်တို့ကချင်တိုင်းရင်းသားတွေတကယ်တိုက်ထားတဲ့ဟာတွေရှိတယ်အဲ့တော့ကချင်တိုင်းရင်းသားမှာဒီတော်လိုင်းရဲ့အဖွဲ့စည်းတွေကချင်မှာတော့ခုံလုံလို့ရတယ်လို့ပေါ့ကရင်တွေတိုက်ထားတဲ့အခါကျွန်တော်တို့တွေခုံလုံလို့ရတယ်လို့ပေါ့ကျွန်တော်တို့ကတခုချင်းစဉ်းစားဖို့လိုတယ်အဲ့လိုမဟုတ်ဖဲနဲ့ဟို online မှာဟိုရှောက်ပြောကြတာပေါ့ဗျာဒီကမှာမနက်ဖြန်မဲ့လမ်းများအလုံးနေပြီးတော့ခင်ဗျားတို့စိတ်ကူးရင်လို့ရတယ်လမ်းတွေအကုန်လုံးနေပြီးတော့သွားလို့ရတယ်စစ်တိုင်းနေမှာမဟုတ်ဘူးကိုယ့်ကကိုယ်နဲ့နေပြီးတော့သွားလို့ရတယ်အဲ့နေပြီးတော့သွားလို့ရတယ်ကိစ္စမပြောနဲ့ဒီတော်လိုင်းရဲ့ဆိုတာကအတမစီပထမွယ်လုပ်နေတာပေါ့ကျွန်တော်တို့ကအကုန်လုံးတွဲရချက်ရပြုတ်ရတဲ့ကိစ္စတွေရှိတယ်တော်လိုင်းရေးဆိုတဲ့ဟာကရင်းရတာအဲအနေဆုံးတော့ကိုယ့်လက်ထဲမှာတနတ်တီကြည်စံနေအရင်ဆုံးရှိအောင်အရင်လုပ်ပြီးတော့မှအခုတိုက်ခိုက်နေကြရတာအဲ့တော့ပြည်သူလူထုအနေနဲ့ကလည်းအခြေအနေမှန်ကိုတည်တည်ချာချာသိဖို့လိုတယ်ပြည်သူလူထုကလည်းအခြေအနေမှန်ကိုတည်တည်ချာချာသိဖို့လိုတယ်နော်ပြည်သူလူထုကအခြေအနေမှန်ကိုတည်တည်ချာချာသိဖို့လိုတယ်အွန်လိုင်းမှာပြောတဲ့သူတွေကလည်းပြည်သူလူထုကိုအခြေအနေမှန်ကိုပြောပြီးတော့ပညာပေးဖို့လိုတယ်အသိပေးဖို့လိုတယ်အဲ့လိုမဟုတ်ဘဲနဲ့ကိုစိတ်ကူးရင်လာလေရှောက်ပြောတရင်သမားကလည်းဟိုတရင်သမားကလည်းဘယ်လိုပြောမလဲဆိုတော့မဟုတ်ကောက်ကပြောတဲ့ကောင်ကိုတရင်မေးပြောတဲ့ကောင်ကလည်းမဟုတ်ကောက်ကလည်းအကုန်ရှောက်ပြောအဲ့လိုမျိုးတွေတော့လုပ်လို့မရဘူးအဲ့တော့ကိုကကိုဘာဆုံးရှုံးနေလဲကိုဘာဖြစ်နေလဲဆိုတဲ့ကိစ္စကိုကိုသိဖို့လိုတယ်နောက်တစ်ချက်ကတော့ပုံမှန်လေးလေးပြောမင်းတို့စစ်တပ်လိုကောင်မျိုးတော်မှနော်တော်လှန်နေတဲ့တိုင်းရင်းသားတွေကမင်းတို့အန်ယူကြီးလက်ကယူမဆိုင်ဘူးမင်းတို့ဗမာနိုင်ငံရင်းသမားတွေလက်ကယူမဆိုင်ဘူးမင်းတို့လည်းပူးပေါင်းနေတဲ့ကိစ္စပဲရှိတယ်ပူးပေါင်းပြီးတော့မိကောင်းဆွေကောင်းနဲ့ဒီရန်သူကိုတိုက်နေတဲ့ကိစ္စပဲရှိတယ်ငါတို့ကဆရာကြီးဆိုတဲ့အပေါက်ကိုတော့မချိုးမိဖို့အရေးကြီးတယ်။အဲ့တော့ထပ်ပြောချင်တာကအခုဒီတော်လိုင်းရေးကိုလူတွေကဘယ်သူမှစိတ်မပြတ်ဘူး။မျိုးဆက်တွေအကုန်လုံးကလည်းဒီတော်လိုင်းရေးကိုဘယ်သူမှစိတ်မပြတ်ဘူး။ခေါင်းဆောင်လုပ်တဲ့သူတွေမှန်မှန်ကန်ကန်သွားဖို့ပဲအရေးကြီးတယ်ဆိုတာပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်။အဲ့တော့ထပ်ပြီးတော့ကျွန်တော်ပြောပါဦးမယ်။အသက်ကိုညံဆောင်နဲ့အသက်ကိုညံဆောင်နဲ့တယောက်နဲ့တယောက်ဖေးမှကူညီကြပါ၊ကိုချင်းစာတရားထားကြပါ။ဒီဆရာနာရှင်စနစ်ကိုတော့ရင်းနေအသေးသေးကနေပြီးတော့တည်တည်ချာချာမုန်းတက်အောင်မုန်းကြပါလို့ပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါတယ်။အားလုံးကျေးဇူးအများကြီးတင်ပါတယ်။